I'm not like that in the out. เดี๋ยวเช่นโซ่ดีแล้วตีเช่นเช่นปีนี่เนาะมาไอ้ที่ไปเกาตองไม่ได้ยังไงอ่ะจำไม่ใช่จำไม่ใช่เนี่ยอยู่ได้แต่เนี่ยมาก้าเนี่ยมาก้าไอ้บัวป่าที่นี่เช่นป่าลูกยายเนี่ยมาก้าอ๋อเข้าใจฮะเนี่ยมาก้าอ๋อเนี่ยมาก้าตีเช่นโซ่ไม่เป็นเนี่ยตีเช่นโซ่ ไม่ยากหรอเตยเชนโซ่ฮะเตยเชนโซ่ไปเห็นแล้วตัดรอบพี่ไหนเนี่ยเตยเชนโซ่ฮะไม่ยากหรอมาเลยมาเลยปูมาเลยไม่ยากหรอปูมาเตยเชนโซ่เนี่ยตั้มเตยเชนโซ่เนี่ยตั้มตัดจริงเลยตั้มตั้มเนี่ยเตยเชนโซ่ตัดจริงเลยตั้มตัดจริงเลยตั้มตัดจริงเลยตั้มมาบุเลยมาป้า อ่ะบีบีเอาลูกไม่งั้นเราไล่ด่าเลยโอ้ออริจินเนี่ยพาเดมาด่าเลยไหมโอ้อาจจะบีเราไม่งั้นไปด่าเนี่ยไม่เจ้าไอ้ออริจินเนี่ยพาเดมาด่าเลยบ้ามาพูดเสียจะมุ่งอยู่ไอ้กองนี่งาคุณนี่ตั้มงาเลยตั้มไม่สุดเลยไม่ต้องเลยตั้มไหมไม่แก้ซะละแก้ซะละปงจันเนี่ยงาเราก็ไล่งาเลยบาบีมาไม่รู้เป็นเลยไหมไม่เลยฮะบอกว่ามาตีดีกาใส่ตัวตรงมันเนี่ยตั้มตีจริงสู้ใส่ตัวไม่เนี่ยงาทอดตาช่อนี่งาไม่รู้ไม่รู้เนี่
ပါဖြစ်လို့လိုက်မှာဟုတ်လားနင်လာရှိုးမှာလေရင်နဲ့အခါ20 30ပြည်သူပေါ်ကျဲတာပြည်သူအရောက်100ကျော်ပြည်သူအရောက်100ကျော်တန်ရရတာဟိုအိုက်ကိစ္စကိုအိုက်ကိစ္စကိုငါခဏထောင်အိုက်ကိစ္စကိုစိတ်ဆိုးပြီးငေါ့အေးလိုက်တာလားလို့အေးအိုက်ကိစ္စကိုစိတ်ဆိုးတာလည်းပါတယ်အိုက်ကိစ္စကိုဘောင်ချာဆုံးလို့လိုက်တာလားအိုက်ကိစ္စကိုဘောင်ချာဆုံးမယ်နောက်ကျရင်ဘောင်ချာဆုံးမယ်အခုဆုံးမယ်ဘောင်ချာအေးလ
不用接了。俺俩两亩，你用多大说比咱们都来你的，你清楚？用你多大说，俺老清楚。哦，今天你接来的，也接上有八多了。都来比都来，你要么没听嘞，也接上有没八万了嘞？你清楚？比都来没听的嘞，来看嘞，哪里高呢？对面俺对了，俺找了一比，俺老说哎，三也接上有嘛？我阿老老呢，哎嘛，大老我到到没路，总别吃吃了咯。爷爷是在那碰见个的，三爷吃啥哟？爷爷说麻烦呢，爷爷说你我干啥呗？sorry 吧，爷爷现在我们洗头，你我干啥嘛 ？sorry 吧，说 sorry 吧，兄弟啊，你那接着我，把碰见师傅，看到你把我对你了，你得看到我开门了着。是是，呢。谁不说完的问题耶？老妹呢？老妹呢？我爸妈也像是用健康的烟那种没？哦，没话。都叫家人来，谁搞嘛不？你给啥？我都没表呢。都叫家人来，你给啥？谁搞嘛不？也像是用把话来说了。没谁没搞没骗的。啊，谁没搞没骗？也像是用老弟用他啥没？老问题呢？没啥问题。没话嘛，谁那种没？哦，也像是用零钱没弄啊。哎，见没啦？见没？
ပြန်ဒီကပြန်လမ်းကြောင်းလမ်းကြောင်းအစဉ်ဒီအချိန်ဒီအေးစေးပဲလားဟမ်ကဲရလားတရင်လေးပါလေးကြည့်ရလမ်းကြောင်းငါတို့ဟိုရက်ွက်ထဲကပြည်သူတွေကြားထဲကဖြတ်သွားအောင်မှာဆိုတော့အဲလမ်းကြောင်းအချိန်ဒီကောင်းရလားအမလေးရက်ချက်ဆက်ယုံလေရင်ကျဲပြီလို့ငါစိတ်အတော်ဆုံးမှာဘဝမှာနင့်ကိုငါဘဝမှာအသက်ရှင်ဆုံးလူသားပြပါဆိုနင်မဲဒီကင်းတို့အရက်ချက်ဆက်ယုံကျဲပြောနေငါဒေါသထွက်နေစိတ်ချော့စမ်းမဝင်ကြီးလုံးဝင်ပေတော့မယ်ပြန်ကျဆောက်ပေးမယ်နောက်တည်းယုံငင်းငင်းဆောက်ပေးရင်ချင်းတို့ငါပြောနေငါခြေတုံးလက်တုံးလင်းဖြစ်လာကွာလမ်းကြောင်းရှင်းရလားတေချာကြည့်ပါဝင်ကြီးလမ်းကြောင်းအချင်းတွေကိုတစ်ချက်ကြည့်ရမယ်ဆိုရင်အောက်တိုဘာလ21ရက်နေ့ကမကွေတိုင်းနတ်မောက်မြို့နယ်ဟောနတ်မောက်ဆိုတာဟိုအောင်စန်းဇာတိဖေဖော်ဝါရီ23ရက်ဗိုလ်ချုပ်မွေးနေ့မှာဇာတိနတ်မောက်မကွေခဲ့နတ်မောက်မဟုတ်ထိန်လင်းနော်ဦးထိန်လင်းရဲ့နေ့ရနတ်မောက်မြို့နယ်အဲစုံမကြီးပင်ကြေးရွာမှာတကောင်စင်းလိုက်ကောက်နေတဲ့ပြူစောတိခေါင်းဆောင်လဲဖြစ်ပြီးကြန့်ဖို့ရေးအဲကြန့်ဖို့ရကွက်မတော့ရလို့လားကြောင်တောင်နဲ့ကြမ်းဖို့ရေးဆိုတာဘာကိုပြောတာဝင်းကြီးဟမ်ဟမ်ဟိုကြမ်းဖို့ကြေးလက်ဟောအေးကြမ်းဖို့ကြေးလက်ငါစိတ်တရအရက်ချက်ဆက်ရုံရောက်နေပြောရင်ငါ့ကိုမဆော့ပေးနဲ့ငါလုံးသိမ့်လိုက်မယ်နဲ့အဖလေးကြမ်းဖို့အရက်ကြေးလက်လည်းဖြစ်တဲ့အဲဇော်မင်းကိုပြည်သူကာကွယ်တပ်ဖွဲ့များကပြစ်ခတ်ရှင်းလင်းခဲ့ရနေရာတင်ပွဲချင်းပြီးတည်ဆုံးသွားပါတယ်ခင်ဗျာဟောအဲ့တော့လမ်းကြောင်းအချင်းတွေကတိတ်တော့မကောင်းထင်တယ်အဲတော်တယ်တကောင်စင်းလိုက်ောက်ပြီးတော့ဟိုဆက်ကြီးောက်ဟိုတို့အနိုင်ကျင့်နေတယ်ပြည်သူအနိုင်ကျင့်နေတဲ့ဟာကိုဇော်မင်းပြည်သူကာကွယ်အဖွဲ့ကပြစ်ခတ်ရှင်းလင်းတာတည်သွားပြီဩဟေးဟမ်အဲ့တော့တော်တယ်ကြောင့်မကောင်းတော်တယ်လင်းလာအကျော်မှာလဲအဲဇော်မင်းဟာတော်တယ်လင်းလာအကျော်မှာဇော်မင်းဟာတော်တယ်လင်းလာအကျော်မှာဇော်မင်းဟာအတော်ဖြင်းခံလဲရလို့အတော်ဖြင်းခံလိုက်ရလို့အေးအတော်ဖြင်းခံလဲရလို့လော်သွင်းခံလဲရတယ်လို့ဘလို့လော်သွင်းခံလဲရတာလဲတော်ပြင်းခံလဲရလို့လော်သွင်းခံလဲရတယ်လို့အဲလော်သွင်းခံဝင်ကြီးလမ်းကြောင်းအချင်းနေမကောင်းလော်သွင်းခံရမယ်မင်းကြီးစိတ်ထိန်တော့ကြံကင်းနာမှာရှက်ကိမန်းနေရလဲမင်းကြီးကိုလော်သွင်းတော့မှာဒီနေရာမှာငါတို့ဆွဲမဲ့လူလည်းမရှိဘူးเนาะအဲ့မှာဝင်ကြီးဆက်ငင်နဲ့ရှောသွားပါပြီဖေဟာဇော်မင်းရဲ့အလောင်းအာသူပါတွေဟောဘယ်ကအာသူပါတွေကမှာလဲတို့စစ်ကောင်စီရပါဇော်မင်းရဲ့လောင်းစစ်ကောင်စီကလာယူသွားတာဘေးကအာသူပါတွေကလာယူသွားအေးအာသူပါတွေလာယူသွားအတူတူပဲသူတို့လည်းအာသူပါဖြစ်မှာဩအေးနော်စော်တလေးလားကြော်အတွင်းမှာဇော်မင်းကိုလော်သွင်းလိုက်တာပြည်သူတာကွေဖွဲ့ရအေးအဲ့ဆိုလမ်းကြောင်းမကောင်းဘူးမင်းကြီးလမ်းကြောင်းတော့အချိန်တွေကတော့ဟိုမကောင်းလဲမင်းကြီးတခါတလေလော်သွင်းခံမှုရရှိအောင်သွားကြမှာမသွားဘူးဝင်းကြီးစိတ်ထိန်အလားတူသွားအော်တိုဘားလာ19ရက်နေ့ကမကွေးတိုင်းနတ်မောင်မြို့နယ်တဲပဲအဲကြောက်တန်းကြေးရွာမှာနေထိုင်တဲ့စစ်ကောင်စီအုပ်ချုပ်ရေးအဖွဲ့ကအဲစစ်တပ်ခိုင်းသမျှပူးပေါင်းလှုပ်ဆောင်ပေးနေတဲ့ကြက်ဖွန်နှစ်ဦးဖြစ်တဲ့တင်ထွန်းနဲ့ကံအောင်တို့နှစ်ဦးနေအိမ်တွင်အပြစ်ခံရပြီးတေဆုံးခဲ့ပါတယ်ဖေဟာဒါလဲကြက်ဖွန်ဘက်ကပဲကြက်ဖွန်ဘက်ပဲဖေဟာတကောင်စင်းကောက်နေတဲ့ကောင်နေနော်မင်းကြီးအေးအဲ့တော့မင်းကြီးနဲ့ကျွန်တော်လည်းလမ်းကြောင်းကအချင်းနေမကောင်းသွားဖို့သူတို့ကဟိုဟာလိုဖြစ်နေပြီဘလို့ဖြစ်နေအချိန်မှန်မှန်ဒီနေရာလေးကအမြဲတမ်းဆောင်နေပါကွယ်ပြည်သူကိုတကောင်စင်းလိုက်ကြလေကောက်ချင်သူရဲ့ဒူလာရလန်းလေးကို PDF တွေစောင့်ကြိုလျက်ပေါ့ကွယ်မလေးရသူမသွားဘူးအချိန်မှန်မှန်ဒီနေရာလေးကအမြဲတမ်းဆောင်နေပါကွယ်ပြည်သူကိုတကောင်စင်းလိုက်ကောက်ချင်သူရဲ့ဒူလာရလန်းလေးကို PDF တွေစောင့်ကြိုလျက်ပေါ့ကွယ်မလေးရသူဝင်းကြီးမသွားပြန်မလားမပြတ်ဘူးမပြဲဘူးမပြဲရမလားမင်းကြီးမပြဲဘူးမပြဲဟမ်ကရင်ပြည်နယ်မွန်ပြည်နယ်အဆက်ခဏနေအတန်ကြားတယ်မင်းကြီးဟမ်ကင်းရှာရတယ်ဒီသူကကိုသူ့ဘူးသူ့ဘာသူစိုက်တယ်ဖြတ်တာနဲ့တူတယ်ဝင်ကြီးလော်သွင်းမဲ့အဖွဲ့တယ်မင်းကြီးဘယ်နဲ့လော်သွင်းရမလဲမင်းကြီးလည်းဒါလေးပြောတာမြတ်ကြောက်နေအရင်တော့တောင်မြုပ်ခဏခဏသွားပြီးနင်းလေတောင်မြုပ်ခဏခဏသွားပါလားမင်းကြီးပဲတောင်မြုပ်ပွဲတွေပဲသွားသေးအဲ့ဒါပွဲကိုသွားစစ်ဆေးတာကရင်ပြည်နယ်နဲ့မွန်ပြည်နယ်အဆက်ကဲမတက်မှာ6နယ်မြေအတွင်းစစ်ရှုံးကောင်စီရဲ့အင်အားအကြီးဆုံးတပ်စခန်းဖြစ်တဲ့နန်းကွင်းအနန်းကွင်းအဲ့ဒီဝိုင်းတဲ့ဗျာစစ်စခန်းကိုဟိုတနေ့ကတိုက်ပွဲဖြစ်နေတဲ့နေရာတိုက်ပွဲဖြစ်နေတယ်ဗျာအခုပါပြောတာဒီဝါစစ်စခန်းကိုတိမ့်ပိုက်နေချိန်စစ်ရှုံးကောင်စီဘက်မှ30ကျော်လက်နက်ချအမလေးအလင်းဝင်အင်ထားပြီးတေဆုံးတာကြီးလည်းအများကြီးရှိပါတယ်ဖေဟာလန်းလန်းချရရအများကြီးရှိပါတယ်
လက်နဲ့တွေလည်းအများကြီးသိမ်းစီရမိတာပါလေခင်ဗျာ။အိုးမေ3000ကျော်လက်နဲ့ချတာဆိုတော့မနေဘဲဝင်ကြီးရဲ့။ဟင်ဟာ။နော်။နော်။3000ကျော်လက်နဲ့ချတယ်ဆိုလက်နဲ့တွေအများကြီးပါသွားမှာ။ဒါလည်းကုန်ယူစရာပဲခင်ဗျာ။တခြားတရင်ပါရှိသေးတယ်။ဟမ်။တခြားတရင်အော်တိုဘားလာ22ရက်နေ့ရမြင်းမူမြင်းမူချောင်းဦးမြောင်လန်းဆောင်မြောင်လန်းဆောင်မှာတက်ဆွဲထားတဲ့စစ်ရှုံးကောင်စီကိုတော်လိုင်းအဖွဲ့များ 60မမမလေးပြခတ်တိုက်ခဲ့ပြီမြင်းမူမြို့နယ်ဂွေးပင်တော်မလေးနာမည်ကကောင်းလိုက်တာဂွေးပင်တော်အဲ့ဒါဆိုတော့လော်သွင်းမဲ့အဖွဲ့တွေနဲ့မတွေ့စေနဲ့မပေါင်းမိစေနဲ့အဲ့ကောင်လေးအဲ့ဒီကောင်လေးအဲ့ဖွဲ့ရပဲဖြစ်ပုံနားလေနာမည်ကဂွေးပင်တော်တဲ့မလေးအဲ့တော့ဂွေးပင်တော်ပါပြလေအဲ့ဂွေးပင်တော်ဖုံးကြီးเจ้ามาတက်ဆွဲထားခဲ့ပြီးပြည်သူတွေကို 哦,買個。哦。drone射的機呢,帶開開啊,阿帝票阿喵啪死吧咧,伯啊。阿媽哩。帶打,drone射的機呢,哈啦。媽媽伯啊,drone射的機都沒捏飽伯啊。阿媽哩,你都你都你啊,波打瓜,drone射的機的。嗯。阿前你沒搞,文機。呀。呀沒。我你比到邊沒文機。你比到邊沒藍嘛咧,哦。鬼到有啊,都的咧。 တို့လော်သွင်းမှုစောင့်ရင်စောင့်နေမှာရှာတယ်ပြည်ဒီမှာနေရလဲခက်တလန်အပေါ်ကဒရုန်းဆက်တစီးဆိုတရားအချိန်မကောင်းဟိုဟိုကိစ္စကိုမင်းကလည်းတိုင်မရမရှိခက်ခက်တို့တွင်းကုန်ထွက်ကုန်ထုတ်ကုန်ကိစ္စတွင်းကုန်ထုတ်ကုန်အဲ့ဒီအဲ့ဒီဟာအခြားဘာတွေထူးသေးလဲတွင်းကုန်ထုတ်ကုန်ကလည်းထူးတယ်ဖေဟာအဲတွင်းကုန်ထုတ်ကုန်ကအခုဆိုရင်တော်တော်ထူးနေပြီဖေဟာအေးအဲ့တွင်းကုန်ထုတ်ကုန်ကိစ
ော်အဆင်းလို့နိုင်ငံတော်အဆင်းအခုကပိုအရေးကြီးနေပြီတက်တွဲမှာဖြစ်နေပြီဟာပြည်ပအတွင်းကုန်ထုတ်ကုန်ကိစ္စမဟုတ်တက်တွဲမှာတယ်ဖြစ်တယ်တက်တွင်းတွင်ထုတ်ကုန်အတွင်းကုန်ထုတ်ကုန်တွေဖြစ်ကုန်ပြီဘာတွေဖြစ်ကုန်ဘာတွေဖြစ်လဲဆိုတော့ဟိုစစ်ခွေးတွေအကုန်ရှည်တန်းသွားတယ်သေတယ်လေအေးတို့ဘက်ကအဲရှည်တန်းသွားတယ်ရှည်တန်းသွားတယ်သေတယ်ရခိုင်တို့ကချင်တို့သွားတဲ့ကောင်တွေပြည်နီတို့ကရင်တို့ကရင်တို့သွားတဲ့ကောင်ညာတို့သွားတဲ့ကောင်တွေအကုန်သေကုန်အကုန်သေကုန်ပြီအဲသေတာနဲ့အတွင်းကုန်ထုတ်ကုန်ကိစ္စတွေဘာဆိုင်လို့လဲဩကြံခဲ့တဲ့သူ့မိန်းမတွေအဲ့မှာအတွင်းကုန်ထုတ်ကုန်တွေလုံနေတာရှိတဲ့လူဟိုဟာတွေနဲ့ဟေ့ရောငါပြောတာပြည်ပကဟိုမြန်မာပစ္စည်းတွေမြန်မာပြည်ထဲကိုတွင်းကုန်ထုတ်ကုန်လုပ်လို့မရဘူးလို့ငါပြောထားတာလေဟုတ်ကဲ့တက်တွင်းမှာတွင်းကုန်ထုတ်ကုန်တွေလုပ်နေတက်တွင်းမှာတွင်းကုန်ထုတ်ကုန်တွေလုပ်နေဒါလည်းတက်တွင်းရဲ့တွင်းကုန်ထုတ်ကုန်ပဲဖေဟာဒါလည်းမဆိုးဘူးဒါတော့ငါတို့အားပေးရမယ်ဟာဘလို့အားပေးရမလဲတို့တက်မတော်တဲ့မှာတွင်းကုန်ထုတ်ကုန်လုပ်နေကြတော့အားပေးရမယ်ခြေထမ်းမှာယောက်ျားတွေကတိုက်ပွဲဖြစ်လို့သေးသေသွားရင်မဲဖောက်ပေးလိုက်မယ်မဲဖောက်ပေးလိုက်မယ်ကြံတဲ့ကောင်လည်းကြံတဲ့ကောင်လည်းတွင်းကုန်ထုတ်ကုန်လုပ်ကြတာပေါ့ဩဟာအေးအဲ့ဒါဆိုလို့ရှိရင်သေသွားတဲ့ဟိုတို့တို့ဘက်ကကောင်တွေရဲ့မိန်းမတွေကဘာဖြစ်လို့ငိုနေကြတာလဲသူတို့တွင်းကုန်ထုတ်ကုန်သူတို့ကလုပ်ငန်းရှိတယ်ဆိုလို့ရှိရင်ဒါမဲ့သူတို့ကတွင်းကုန်ထုတ်ကုန်နဲတယ်မင်းကြီးကအဲ့ဒါကြောင့်မဟုတ်ခင်လေဟောတို့ဒီသူ့ရဲ့မူရင်းထုတ်ကုန်တွင်းကုန်ကမူရင်းထုတ်ကုန်တွင်းကုန်ကြတော့သူကဟိုရေရှေပေါ့နော်အေးပစ္စည်းပေါ်မှာမူတည်တယ်ပစ္စည်းပေါ်မှာမူတည်တယ်အခုရေရှေခန့်နေကြတော့သူကခဏတွင်းလိုက်ထုတ်လိုက်ပြီးတော့ခဏလစ်သွားတော့သူကအဲ့ဒါကိုဝမ်းနေပြီးတော့ငိုတာဖြစ်နေအေးအဲ့ဒါဆိုလို့ရှိရင်တို့တက်တွင်းရဲ့တွင်းကုန်ထုတ်ကုန်ကိစ္စကတော့ဝင်ကြီးတို့အားပေးရဟဲ့နော်တော့မင်းလည်းငါအရက်ချက်စက်ရုံပြန်လုပ်ပေးမယ်နော်ဟုတ်ပဲတော့မလုပ်ပဲတော့မင်းရောကျွန်တော်အရင်ဆုံးတတ်မှာအေးတခြားတွင်းကုန်ထုတ်ကုန်ကဘာတွေရှိသေးလဲတခြားတွင်းကုန်ထုတ်ကုန်ကြတော့ဟိုမန္တလေးက KTB တို့ပါရှိပါတယ် KTB တို့မာဆက်တို့ဘီးတွေဘီးတွေမှာတို့ကအဲတွင်းကုန်ထုတ်ကုန်လုပ်နေလားစီလူးတို့ဘာတို့မှာလားဘလေးသွားဘူးလားဟာငါတော့မခေါ်ဘူးတော့တည်ချင်းစိုးဟာတလေးပါမင်းကြီးရဲ့ဟဲ့လားမောင်မင်းကြီးပဲသွားလေလာဆိုတော့ဒါတွေသွားစစ်စေးလောက်ရတယ်။အော်အဲ့ဒီမှာလေတွင်းကုန်ထုတ်ကုန်တွေရှိတယ်။အဲတွင်းကုန်ထုတ်ကုန်တွေရှိတယ်။အဲ့တွင်းကုန်ထုတ်ကုန်တွေကြတော့သူကတရုတ်ကတွင်းကုန်ထုတ်ကုန်များတယ်။မန္တလေးကမန္တလေးမှာမန္တလေးမှာကြတော့တရုတ်တွင်းကုန်ထုတ်ကုန်များတယ်။တွင်းကုန်ထုတ်ကုန်ဒီ KTB တို့မာဆက်တို့မှာတရုတ်ကများတယ်။အဲတွင်းကုန်ထုတ်ကုန်များတယ်။တရုတ်ကတော့ဝင်ကြီးရဲ့မိဖက်တွေပဲတွင်းကုန်ထုတ်ကုန်လုပ်ပါစေ။နော်။အာမင်းကြီးကြာရင်အဲ့ဒါကြီးကမန္တလေးမြို့ရတော့ကြာအဲ့ KTB တွေမာဆက်တွေအဲ့စီလူးတွေကြောင့်ဟိုတွင်းကုန်ထုတ်ကုန်တွေတအားများနေမယ်နော်စီပွားရေးထိခိုက်နိုင်တယ်ဒါမဲ့တို့ကဘိတ်ဘက်တွေဆိုတော့ထားလိုက်တော့အဓိကပြောချင်တာတက်တွင်းကတွင်းကုန်ထုတ်ကုန်ကိစ္စကိုတို့နော်အားပေးရမယ်ဩတွင်းကုန်ထုတ်ကုန်တွင်းကုန်ထုတ်ကုန်